မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ 2D 3D Entertainment မြို့မင်း Channel ရဲ့ဒီကနေ့မှာပြန်လဲကြိုဆိုပါတယ်ဟုတ်ကဲ့ဒီကနေ့မှာကျွန်တော်မိတ်ဆွေတို့ကျွန်တော်တို့အကောင်းဆုံးတော့ 2D ကိုလာမယ့်ကျွန်တော်ကိုရဲ့2023တို့အကောင်းဆုံးပြန်လဲပြင်ဆင်ထားတဲ့ဆက်ကြီးနဲ့ကျွန်တော်မိတ်ဆွေတို့ဒီကနေ့မှာထိတ်စီနောက်ပိတ်ပတိလေးကိုပြန်လဲပြီးတော့ပြဝေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့လက်တော်မူလေးကိုလည်းမတင်ဆက်ပေးခင်ကျွန်တော်ရဲ့ YouTube Channel ဖြစ်တဲ့ 2D 3D Entertainment မြို့မင်း Channel ကိုလည်း Subscribe ဆိုတဲ့နေရာဆားရနေတူရပင်နာခေါင်းလောင်းလေးကိုမတရားလေးထိခဲ့ပြီးပေါင်းလေးစုံတော်ဆူခြင်းပါတယ်။ဟုတ်ကဲ့ဒီကနေ့မှာကျွန်တော်မိတ်ဆွေတွေကျွန်တော်တို့ကအကောင်းဆုံးအကွက်တွေကိုထုတ်ပေးသွားမယ်။ပြီးကြတဲ့ရက်တွေမှာတော့ကျွန်တော်ဝန်ကြီးပဲနေသိခဲ့ရတယ်။ပတိလောင်ပနေပဲနေသိခဲ့ရတယ်ပေါ့နော်။ဒီကနေ့မှာတော့ကျွန်တော်မိတ်ဆွေတွေကျွန်တော်အချိန်ဆုံးကျွန်တော်တို့ကဏ္ဍတွေကိုထုတ်နှုတ်ပြီးတော့ဒီကနေ့မှာပြန်လဲပြီးတော့တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ဗီဒီယိုလေးကိုလည်းစာဆုံးကြည့်ရှုဖို့တောင်းဆိုခြင်းပါတယ်။ဟုတ်ကဲ့ရင်းဆုံးအနေနဲ့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ထိတ်စီးစက်တွေကိုကျွန်တော်စက်တီးပြီးတော့ပြသပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်ထိတ်စီစိတ်လေးရောကျွန်တော်ရိုးရိုးရှင်းရှင်းနဲ့ပဲပထမဆုံးအနေနဲ့ထုံမှာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်ရိုးရိုးရှင်းရှင်းအမလို့ပုံစံလဲဆိုကျွန်တော်ဒီမှာရှိတယ်။နှစ်တဲ့ကျွန်တော်တို့ပေါင်ရှင်ကိုယူမယ်။ပြီးရင်ဒီမှာလဲကျွန်တော်တို့ကဘောနော်ကျွန်တော်တို့နှစ်ငါပေါင်ရှင်ကိုကျွန်တော်တို့ယူမှာဖြစ်ပါတယ်။ပြီးရင်နောက်ထပ်ကျွန်တော်တို့ဒီမှာရှိတဲ့ငါးခုံကိုပေါင်ရှင်ကိုယူပြီးတော့အဲ့ဒီကနေကျွန်တော်မိတ်ဆွေတွေကျွန်တော်တို့ထိတ်စီစိတ်လေးကိုအရင်ဆုံးထုံမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ထိတ်စီစိတ်တွေမှာမြင်တွေ့တိုင်းပဲနှစ်တစ်ပေါင်ရှင်ဟာ3ဆိုတော့အဲ3ဒီထုံမဲ့တူဒီမှာထိတ်စီဆင်းပြရမှာဖြစ်တဲ့3ငါးမှာကျွန်တော်ယူရှိရှင်လေးကျွန်တော်တို့ထိတ်စီကြထားပါတယ်ခင်ဗျာ။ဒီပုံစံလေးနဲ့အရင်ကိုလှတဲ့ထိတ်စီမှုလေးကိုကျွန်တော်မိတ်ဆွေတွေကျွန်တော်ဦးစွာဘဏ္ဍာအနေနဲ့ထုတ်ပေးသွားမှာလေးဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်မိတ်ဆွေတွေဒီထိတ်စီစိတ်လေးကိုတော့လုံးဝချိန်နဲ့သက်ဆုံးဖြစ်နေမယ်လို့ထင်ပါတယ်။ယူယူရှင်းရှင်းလေးနဲ့အားရစရာကောင်းတဲ့ site ကြီးပေါ့နော်ဒီပုံစံနဲ့ကျွန်တော်မိတ်ဆွေတွေကိုကြားသာပြီးနေကိုယ့်ရဲ့နေအတွက်ထုတ်သွားမှာပါပြီးနောက် site ကြီးကျွန်တော်ဒီမှာ25ပုံချင်းဒီခွန်ဆိုပြီးရပါတယ်ခင်ဗျာအဲ့ဒီခွန်ရတဲ့ကျွန်တော်ဒီမှာခွန်3ရမှာကျွန်တော်တို့ခွန်ထိတ်စီပေးထားပါတယ်နှစ်တစ်ပုံချင်း3ဒီ3ငါးမှာ3ထိတ်စီကြားရတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီနှစ်ငါးပုံချင်းခွန်မှာလဲကျွန်တော်ခွန်3ရမှာခွန်ထိတ်စီကြားသွားပါတယ်ခင်ဗျာဟုတ်ကဲ့ဦးထပ်ပြီးတော့ထုတ်မယ့်ဆက်ကကျွန်တော်မိတ်ဆွေတွေဒီ9ရက်နေမှာကြာမယ်ထိတ်စီဒီပါအဲ့ဒါကြီးရကျွန်တော်ငါးခွန်ပေါင်းရင်းဒီကျွန်တော်ဒီမှာနှစ်ဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီနှစ်ဒီထွက်မဲ့တူဒီမှာကျွန်တော်တို့ကထိတ်စီကြာရမှာဖြစ်တဲ့အတွက်ဒီလိုနဲ့ကျွန်တော်မိတ်ဆွေတွေကျွန်တော်တို့ကလာမယ့်2ရက်9ရက်2လ2023တွက်ကျွန်တော်တို့ကထိတ်စီနှစ်ဆိုပြီးတော့စတင်ရလာပါပြီခင်ဗျာကျွန်တော်မိတ်ဆွေတွေဒီထိတ်စီနှစ်ကလေးတော့ရန်ကုန်ကျိုင်းနေတယ်မှာထင်ပါတယ်ဟုတ်ကဲ့ပြီးရင်ကျွန်တော်မိတ်ဆွေတွေကျွန်တော်နောက်ထပ်အကောင်းဆုံးဒုတိယ site ထိတ်စီမှုကိုထပ်ပြီးတော့ထုတ်ပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်နောက်ထပ်ဒုတိယ site ထိတ်စီ site လေးကိုကျွန်တော်တို့ကြည့်ကြအောင်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်ဒုတိယ site ထိတ်စီရလဲကျွန်တော်ပြရစာရှိမှုလေးဆိုတော့ကျွန်တော်တို့ဒီမှာရှိရကျွန်တော်တို့6ရက်ပြီးကျွန်တော်ဒီမှာရှိရ1ရက်61ပုံချင်းကိုယူမှာပါ။61ပုံချင်းဟာကျွန်တော်တို့ဒီမှာပါရတယ်ကျွန်တော်တို့ဒီခွန်ပါခွန်ကိုပါဝါယူရင်ခွန်ရဲ့ပါဝါဟာကျွန်တော်တို့ဒီနှစ်ဆိုပြီးတော့ရပါတယ်ခင်ဗျာ။โอเคအဲ့ဒီခွန်ရဲ့ဘဝနှစ်ဒီပါဖြစ်ရမယ်ဆိုကြောဒီမှာရှိရဲ့2ရဲ့မရှိရဲ့5ရဲ့ပြီးနောက်ထပ်ဒီမှာ5ရဲ့ကျွန်တော်တို့2 55သုံးလုံးပေါ့ချင်းဟာလေကျွန်တော်ဒီမှာနှစ်ဆိုပြီးတော့ကြာသွားပါလေခင်ဗျာโอเคဒီပုံစံနဲ့ကျွန်တော်မိတ်ဆွေကိုနောက်ထပ်အကောင်းဆုံးဒုတိယ site ထိတ်စီကိုလာမယ်9ရဲ့2023နဲ့ကျွန်တော်မိတ်ဆွေတို့အတွက်ထပ်ပြီးထုံလို့ပြတ်တာပြီးသွားမှာလေဖြစ်ပါတယ်ခင်ဗျာဖခင်ပြီးရင်နောက် site ကိုဆက်သွားပါမယ်နောက် site ဒီလေကျွန်တော်ဒီမှာရှိရဲ့5ရဲ့ဒီမှာရှိရဲ့5ရဲ့ငါးငါးနှလုံးပေါင်းခြင်းပါငါးငါးနှလုံးပေါင်းခြင်းဟာသုံးညဆိုပြီးရပါတယ်သုံးညကိုပါဝါချင်းခြင်းဟာလည်းငါးဆိုပြီးတော့ကြာပါတယ်ခင်ဗျာအဲ့ဒီငါးဒီလေကျွန်တော်ဒီမှာရှိရဲ့ရှိရဲ့ပြီးဒီမှာငါးရဲ့တည်ရဲ့ဘောနော်ကျွန်တော်တို့ရှင်းငါးတည်သုံးလုံးပေါင်းခြင်းဟာလည်းကျွန်တော်ဒီမှာပါရလေကျွန်တော်တို့ဟုတ်ကဲ့ကျွန်တော်ဒီမှာခဏလေးပါခင်ဗျာဟုတ်ကဲ့ကျွန်တော်ဒီမှာတစ်ချက်ပြောင်းခြင်းပါတယ်ဟုတ်ကဲ့ကျွန်တော်ကလည်းဒီမှာပြရတဲ့ကွင်လေးရနည်းနည်းဒီမှားရပါတော့အဲ့ site လေးကျွန်တော်တစ်ချက်တော့ပြင်ကျင်ပါရခင်ဗျဟုတ်ကဲ့ပြရမယ့်ကကျွန်တော်ဒီမှာဒီပါတော့6တစ်ပေါင်းချင်းခွန်ခွန်ပေါင်းဟာနှစ်ကကျွန်တော်ဒီ3လုံးပေါင်းချင်းပါခင်ဗျဟောဒီလိုပုံစံလေးယူမှာပါဒါကြောင့်မလို့ဒီမှာကျွန်တော်ငါးငါးလုံးပေါင်းချင်း3ညာ3ညာပေါင်းဟာ5ဒီကျွန်တော်ဒီမှာရှိရ9ရ5ရ10ရပေါ့နော်159 3လုံးပေါင်းချင်းဟာလေကျွန်တော်ဒီမှာ5ဆိုပြီးကြားတယ်ပေါ့ခင်ဗျဒီပုံစံလေးညကျွန်တော်မိတ်ဆွေတို့ကျွန်တော်ကနောက်ထပ်အကောင်းဆုံးထိပ်စီကိုထုတ်မှာဖြစ်တယ်ပြီးရင်အခုထပ်ပြီးထုတ်မဲ့ဆက်ကကျွန်တော်မိတ်ဆွေတို့ဒီ9ရက်ကြာသပတိတွေအတွက်ပေါ့နော်အဲ့ဒါဒီလေကျွန်တော်တို့ဒီမှာ6ရက်ခွန်ရက်6ခွန်နှလုံးပေါင်းခြင်း6ခွန်နှလုံးပေါင်းခြင်းဟာကျွန်တော်တို့ဒီမှာ3ဆိုပြီးတော့ရပါတယ်အဲ့ဒီ3ကိုကျွန်တော်တို့ကပါဝါယူမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့3ကိုပါဝါယူပါရတယ်3ရက်ပါဝါဒီကျွန်တော်ဒီမှာ8ဆိုပြီးတော့ရပါတယ်ဟုတ်ကဲ့
အဲ့ဒီရှိသည်ကျွန်တော်ဒီမှာမဖြစ်ရမယ်ကျွန်တော်ဒီမှာရှိရဲ3ရဲ့ပြီးကျွန်တော်ဒီမှာရှိရဲ2ရဲ့အဲ့ဒီ3နှစ်ကိုဒီလွတ်နေတဲ့ကနေလုံးပေါင်းခြင်းဟာကျွန်တော်တို့ဒီ8ဆိုပြီးတော့ကြာရမှာဖြစ်ပါတယ်ခင်ဗျာโอเคအဲ့ဒီမှာကျွန်တော်တို့ဒီ3နှစ်ပေါင်းခြင်းက5ပဲရှိပါသေးတယ်5ကို8ဖြစ်အောင်ကျွန်တော်တို့နောက်ထပ်3တလုံးထည့်မယ်ဆိုရင်3နှစ်3ပေါင်းခြင်းဟာ8ဆိုတော့ဖြည့်လိုက်တယ်3ကကျွန်တော်မိတ်ဆွေတို့လာမယ်9ရဲ့နှစ်လ2023ကြာတာပြည့်တဲ့အတွက်ကျွန်တော်ထိတ်စီလေးဖြစ်သွားပြီပေါ့ခင်ဗျာโอเคအခုဆိုရင်ကျွန်တော်မိတ်ဆွေတွေမြင်တွေ့တဲ့အတိုင်းပဲပေါ့နော်ကျွန်တော်ထိတ်စီနှစ်ဆိုင်ကတော့2ရဲ့3ရဲ့ဆိုပြီးရတာပါပြီဒီနှစ်3ဆိုင်ကိုဘယ်ဆိုင်ကအကျိုက်ဆုံးဆိုင်ကြီးဖြစ်မယ်လို့ထင်လဲပေါ့နော်ဟုတ်ကဲ့ပြီးရင်ကျွန်တော်မိတ်ဆွေတွေနောက်ထပ်ကျွန်တော်တို့အကောင်းဆုံးကျွန်တော်တို့နောက်ပြီးပထမဆိုင်ကိုစတင်ထူယူပါမယ်ဟုတ်ကဲ့အဲ့ဒါဒီကျွန်တော်တို့ဘယ်ရနေပြီးတော့စတင်သွားမလဲဆိုတော့ကโอเคကျွန်တော်တို့ဒီမှာရှိတယ်9ရဲ့ကျွန်တော်တို့2ရဲ့ကျွန်တော်တို့ဒီမှာရှိတယ်9နှစ်ကိုဒီဘက်က5နဲ့ကျွန်တော်တို့ပေါင်းရမှာဖြစ်ပါတယ်ခင်ဗျာ9နှစ်5 9နှစ်5ပေါင်းကြည့်ဒီကျွန်တော်ဒီမှာပါရလဲကျွန်တော်တို့ဒီ6ဆိုပြီးတော့ရပါတယ်โอเคအဲ့ဒီ6ဒီဘာဖြစ်ရမလဲကျွန်တော်ဒီမှာရှိတယ်တင်ငါပေါင်းခြင်းဟာကျွန်တော်6ဆိုပြီးတော့ပေးသွားပါတယ်ခင်ဗျာဒီပုံစံလေးနဲ့ပေါ့နော်ကျွန်တော်မိတ်ဆွေတွေကျွန်တော်တို့နောက်ပိတ်ပထမဆိုင်အကောင်းဆုံးကိုလာမယ်ကျွန်တော်တို့ကိုရနေကြာတာပြင်းနေတော့ထပ်ထုံมาဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးရင်နောက် site ကိုသွားပါမယ်နောက် site ဒီလေကျွန်တော်တို့ဒီမှာ2ရဲ8ရဲအဲ့2 8ကိုဒီဘက်5နဲ့ထပ်ပေါင်းมาဖြစ်တဲ့အတွက်2 8 5ပေါင်းကြရတယ်ကျွန်တော်ဒီမှာ5ဆိုပြီးတော့ရတယ်ပေါ့ခင်ဗျာအဲ့ဒီ5လေကျွန်တော်ဒီမှာရှိရ5 3 ပေါင်းခြင်းဟာလေ5ဆိုပြီးတော့ပြီးပါတယ်ဟုတ်ကဲ့ကျွန်တော်ဒီမှာ9နဲ့5ပေါင်းခြင်း6ဒီတင်5ပေါင်းခြင်း6ပြီးတယ်2 8 5ပေါင်းခြင်း5ဒီ5 3ပေါင်းခြင်း5ပြီးတယ်ဟုတ်ကဲ့ခုထုံးမဲ့ဆက်ကကျွန်တော်မိတ်ဆွေတို့ chat app လေးနေတော့ပါအဲ့ဒါဒီကျွန်တော်ဒီမှာရှိတယ်9ရယ်9ရယ်9အဲ့ဒီ9 9ကိုဒီဘက်က2နဲ့ပေါင်းပါပဲဖြစ်တဲ့အတွက်9 9 2ပေါင်းခြင်းဟာလဲကျွန်တော်ဒီ6ဆိုပြီးတော့ရပါတယ်ခင်ဗျာအဲ့ဒီ6ဒီလေဒီမှာရှိကြတဲ့နှလုံးပေါင်းခြင်းက6မူးဆင်းရမှာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ဒီခွန်တလုံးပဲရှိပါသေးတယ်ခွန်ကို6ဖြစ်အောင်ကိုတလုံးထည့်ရင်ခွန်ကိုပေါင်းခြင်း6ဆိုတော့ဖြစ်လိုက်တဲ့ကိုကတော့ကျွန်တော်မိတ်ဆွေတို့လာမယ်ကျွန်တော် chat app လေးနေကိုရဲ့နေအတွက်ကျွန်တော်တို့နောက်ပြီးဖြစ်သွားပြီဖြစ်တဲ့အတွက်အခုဆိုကျွန်တော်မိတ်ဆွေတို့ရန်ကိုကြိုင်နေတဲ့မဲ့နေထိုင်စီကိုနောက်ပြီးနှစ်ကိုလေးရလာပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးနောက်ထပ်ဒုတိယအကောင်ဆုံးကျွန်တော်နောက်ပြီးလေးကိုထပ်မံပြီးတော့ပြသပေးတော့ပါမယ်အဲ့ဒါကြည့်ကျွန်တော်ဒီမှာတစ်ပါခင်ဗျာအဲ့ဒီတစ်ကိုကျွန်တော်ကနောက်တစ်ဆင့်နှက်ခတ်ယူမှာဖြစ်တော့တစ်ကိုနှက်ခတ်ယူရင်ကျွန်တော်ဒီပါရလဲတရနှက်ခတ်ဒီရှစ်ဆိုပြီးရပါတယ်အဲ့ဒီရှစ်ဒီပါဖြစ်ရမယ်ဒီမှာရှစ်နှစ်ရဲ့6ရဲ့3ရဲ့ပုံရကျွန်တော်ဒီမှာရှစ်ဆိုပြီးတော့ပေးတော့ပါတယ်တစ်နှက်ခတ်ရှစ်ဒီနောက်မှာ3လုံးပေါ်ချင်းရှစ်ပြန်ပေးပါတယ်ခင်ဗျာရန်ကုန်လာပါတယ်ဒီပုံစံလေးနဲ့ကျွန်တော်မိတ်ဆွေတဲ့ကိုရဲ့ခြေသားပင်းလေးကိုနောက်ထပ်အကောင်းဆုံးနောက်ပြလေးကိုထပ်ထုတ်ထားပါတယ်ခင်ဗျာငါပြီးရင်နောက်ဆိုင်နောက်ဆိုင်ဒီကျွန်တော်ဒီမှာ5ပါအဲ့ဒီ5ကိုကျွန်တော်နောက်တစ်ဆင့်ကျွန်တော်တို့ဒီနှက်ခတ်ယူမှာဖြစ်တဲ့5ရဲ့နှက်ခတ်ဒီ3ဆိုပြီးတော့ရပါတယ်အဲ့ဒီ3ဒီလေကျွန်တော်ဒီမှာရှိရဲ9 6 8 3လုံးပေါ်ချင်းက3ဆိုပြီးကြပါတယ်ခင်ဗျာတနက်ခတ်8 1 6 3 8 9နက်ခတ်3 9 6 8ပေါင်းခြင်းသုံးမှုပေးထားပါတယ်ခင်ဗျာဟုတ်ကဲ့အခုထပ်ထုံးမဲ့ဆိုင်ကကျွန်တော်မိတ်ဆွေအတွက်ကျွန်တော်တို့ကိုယ့်ရနေဂျာတာပရီနေအတွက်ပါအဲ့ဒါဒီလေကျွန်တော်ဒီမှာခေါ်ပါခင်ဗျာခွန်ကိုနက်ခတ်ခြင်းရင်ခွန်ရဲ့နက်ခတ်3 3ညဆိုပြီးတော့ရပါတယ်အဲ့3ညဒီဒီမှာရှိရဲ့3 4ကိုဒီမှာလွတ်နေတဲ့ကနေလုံးပေါင်းခြင်းဟာ3ညဆိုပြီးပေးရမှာဖြစ်တဲ့အတွက်ကျွန်တော်တို့3 4ပေါင်းခြင်းဟာခွန်ပါခွန်ကိုကျွန်တော်တို့3ညဖြစ်အောင်3တလုံးထပ်ထည့်ရင်ကျွန်တော်တို့3 4 3ပေါင်းခြင်း3ညဆိုဖြစ်ရတဲ့3ကတော့ကျွန်တော်မိတ်ဆွေတက်လာမယ်။ဒါသာပြင်းနေ9ရက်2023အတွက်နောက်ပိတ်ဖြစ်သွားပါပြီ။ခုဆိုတော့ကျွန်တော်မိတ်ဆွေမြင်တွေ့တိုင်းပဲ29ရက်အပူလေးရယ်ပေါ့နော်။ဒီနှစ်ကွက်ကတော့ကျွန်တော်မိတ်ဆွေတို့ရန်ကိုကြိုင်နေတဲ့ကဏ္ဍဖြစ်မယ်လို့ထင်ပါတယ်ခင်ဗျာ။နောက်ရက်မှလည်းဒီတဲ့ပုံမကောမောင်းတင်ဆက်မှာဖြစ်တဲ့အတွက်အဲ့ဒီပူဂျူလေးကိုလည်းကျွန်တော်မိတ်ဆွေတို့ချင်းနေပြီးထပ်မကြည့်ရှုခြင်းနဲ့ဆိုရှင်လည်းကျွန်တော်ဗီဒီယိုဖိုင်လေးအောက်ကနေ subscribe ဆာရနဲ့ပြီးရပြီးနောက်ခေါင်းလောင်းလေးကိုတည်ထားပြီးကျွန်တော်တည်တည်မြဗီဒီယိုလေးကိုကျွန်တော်မိတ်ဆွေတွေချင်းနေပြီးထပ်မကြည့်ရှုနိုင်မှာလည်းဖြစ်ပါတယ်ဒီကနေ့မှလည်းကျွန်တော်မိတ်ဆွေတင်ဆက်ပေးလိုက်တာအတော့9ရက်နှစ်လ2023အတွက်ပါအဲ့ဒါဒီပမာကဏ္ဍတစ်ခွက်ဒီ2ခုဖြစ်ပြီးဒီလကဏ္ဍတစ်ခွက်ဒီ33ဆိုတဲ့ပူလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒီတမမှာကျွန်တော်ရဲ့မိတ်ဆွေတွေနောက်ထပ်အရန်ခွက်အနေနဲ့ကစားရမှာတော့ကျွန်တော်မိတ်ဆွေတွေ5ခုဆိုတဲ့ကဏ္ဍတစ်ခွက်နဲ့ကျွန်တော်တို့9နှစ်ဆိုတဲ့ခဏပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်လည်းရန်ကုန်ကြိုက်တဲ့ခဏနေဖြစ်ပါတယ်အဲဒီမှာကျွန်တော်ရဲ့ကြိုက်ဆုံးပတိတော်ကျော်မိတ်ဆွေတို့3ပဲဖြစ်တဲ့အားရကျင်းနေလိမ့်မယ်လို့ထင်ပါတယ်ကျွန်တော်တို့ကြည့်ရှုအားမိတ်ဆွေအားလုံးလည်းဒီခဏလေးနဲ့ပေါက်ပါသေးလို့ဆုတောင်းပေးပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့လည်းကြည့်ရှုနေမိတ်ဆွေအားလုံးစိတ်ကြမ်းပါခြင်းကိုချမ်းသာခြင်းနဲ့ပြည့်စုံပြီးတော့မိမိဖြစ်ချင်တဲ့ဆန္ဒနဲ့ပေါ်တက်တဲ့ကြပါစေလို့ဆုတောင်းနေပဲကျွန်တော်ရဲ့ဗီဒီယိုလေးကိုဒီမှာအဆုံးသတ်ခြင်းပါတယ်ခင်ဗျာအားလုံးပဲရှုံးထားတဲ့အချိန်လေးရှိနေပြန်ရပါစေကြောင်းထပ်မံပြီးဆုတောင်းပေးနေပဲကျွန်တော်ဗီဒီယိုလေးကိုဒီမှာအဆုံးသတ်လိုက်ပါတယ်ခင်ဗျာအားလုံးပဲပေါက်ပါစေခင်ဗျာ